มมานวยอุครอนิกาโนวมบาร์นัสเตอร์มิงเกจินซันจ่อกงกาวินอดวยบงชะขันยาบีมีหลองลอกไก่มาสิเปชองกาตะซีและเนจีที่มาบีลู6อูแทมเนเตซงเนซองบาโกผัดจาไปบาเมช้ำยอกดีตัวมาผิดปวานิเดะตะเซนิคุนเสสินเยไตปวยริไปซ่อมหมู่ริเนและเนไกตัดตวยตัดซวยทาเรเนียริโกตะเผ่กะไตไขตาริกะเสร็จผิดปวานิเซผิดตะโลမျိုးတချို့နဲ့ရှမ်းမြောက်ရဲ့အဓိကကျတဲ့မျိုးတွေနဲ့နေဆက်ကုံသွေးနေရာတွေကိုဆက်သွေးထားတဲ့လမ်းကြောင်းတွေကပိတ်ဆို့ခံထားရဆဲဖြစ်သလိုတိုက်ခိုက်မှုတွေကြောင့်နေနာဆုံးရှုံးမှုအယက်သားတည်ဆုံးမှုတွေလည်းမြင့်တက်လာတာဖြစ်ပါတယ်။နိုမာ22နဲ့23ရက်နေ့တွေမှာဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်တွေထဲထင်ရှားတဲ့ဖြစ်ရပ်နှစ်ခုကတော့လောက်ကင်မြို့ကနေစစ်ဘေးရှောင်ဖို့ကြိုးစားတဲ့စစ်ဘေးရှောင်ကားကိုလက်နဲ့ကြီးကြီးတက်တက်ထိမှန်ပြီးစစ်ဘေးရှောင်အနည်းဆုံး6ဦးထက်မနည်းတက်ဆုံးရှုံးခဲ့တဲ့အဖြစ်ပြက်နဲ့မိုးဆယ်ကျင်းစန်းကျော့ကုန်းကားဝင်းထဲဒရော့ဘုံကြရာကကုန်တင်ကားယာနဲ့ချီမီးလောင်ပျက်စီးခဲ့တဲ့ဖြစ်ရပ်ဖြစ်ပါတယ်။စစ်ပွဲတွေဖြစ်ပွားလာတဲ့အခါတစ်ဖက်ရန်သူကိုအနှရဖို့ရမှာနီးလန်းအမျိုးမျိုးအသုံးပြုကြရမှာလက်နက်ကြီးနဲ့ရန်သူရှိရာကိုပစ်ခတ်ပြီးတစ်ဖက်ရန်သူအနေနဲ့နေရာယူထားတဲ့နေရာကနေဆုတ်ခွာအောင်သုံးမဟုတ်လက်နက်ကြီးကြီးထိမှန်မှုကြောင့်ရန်သူတေဆုံးပြီးအင်းအားနှဲပါသွားအောင်စစ်ရေးတိုက်ခိုက်မှုအနေနဲ့လှုပ်ဆောင်ကြတာဖြစ်ပြီးလက်နက်ကြီးကရည်ရွယ်တဲ့ပြစ်မှတ်အပေါ်ဘလောက်ထိတိကျစွာထိမှန်နိုင်မလဲဆိုတာအရေးကြီးတဲ့မိခွန်းတစ်ခုလည်းဖြစ်လာပါတယ်အကွာဝင်းနဲ့ဥတီတဲ့အရင်မျက်နာကိုသာချိန်ရွယ်ပြီးရန်သူလက်နက်ကင်အဖွဲ့ကဘယ်နေရာမှာဘလို့နေရာယူထားတယ်ဆိုတာတိတိကျကျမသိနိုင်ကြတဲ့အနေအထားမျိုးမှာပြစ်ခတ်တိုက်ခိုက်နေကြတဲ့သဘောလည်းဖြစ်ပါလိမ့်မယ်။နေစဉ်လို့လို့ကြားသည့်ဖတ်ရှုနေရတဲ့သတင်းတွေထဲလက်နက်ကြီးကြီးကြရောက်လို့အယက်သားဘနှုတ်အသက်ဆုံးရှုံးပြီးဘနှုတ်ဦးတန်ရာရရှိသွားတယ်ဆိုတဲ့သတင်းကယာနှုံအဖြစ်အတော်များများပါဝင်နေတာဖြစ်ပါတယ်။လက်နက်ကင်အဖွဲ့တွေကိုဥတီပစ်ခတ်ပေးမယ်လဲတိုက်ပွဲဖြစ်ပွားတဲ့နေရာတွေကမြို့တွေရွာတွေအနီးမှာတော့မဟုတ်မြို့အဆက်နဲ့မြို့ရွာထဲမှာဖြစ်ပွားနေတာမို့လို့အဲ့ဒီဒေသမှာနေထိုင်သူတွေစွန့်ခွာဖို့အချိန်မမီသူတွေစွန့်ခွာနိုင်တဲ့အခြေအနေမရှိသူတွေစတဲ့အယက်သားတွေထိခိုက်သေးဆုံးနေကြရတာဖြစ်ပါတယ်အခုဖြစ်ပျက်ကတော့တရင်ပတ်နဲ့ချီပိတ်ဆို့ခံထားရတဲ့ကိုကန်ဒေတာလောက်ကန်မျိုးကနေဘေးလွတ်ရာတိန်ဆောင်ဖို့စူးစမ်းနေတဲ့စစ်ဘေးရှောင်ကားတစီကိုလက်နဲ့ကြီးကြီးထိမှန်ပြီးအနည်းဆုံး6ဦးသေဆုံးတယ်လို့သတင်းတပုတ်မှဖော်ပြခဲ့ပြီးအခြားသတင်းတပုတ်မှတော့14ဦးသေဆုံးသွားတယ်လို့လည်းဖော်ပြထားတာဖတ်ရှုရပါတယ်။အဝတ်စားနဲ့ပစ္စည်းတွေတင်ဆောင်ထားတဲ့ကားတစီလမ်းပေါ်မှာထိမှန်ပျက်စီးနေတဲ့ပုံလက်နဲ့ကြီးထိမှန်ခံရတဲ့သူတချို့လမ်းမပေါ်မှာလဲကျသေဆုံးနေတဲ့ပုံတွေနဲ့ပေါ်ပြထားတာတွေ့ရပါတယ်။မြို့ကိုတိုက်ခိုက်တင်းယူမယ်လို့ကြေညာထားတဲ့ကိုကန့်လက်နက်ကင်အဖွဲ့နဲ့မြို့ကိုလက်ရှိထိန်းချုပ်ထားတဲ့စစ်ကောင်စီရဲ့မဟာမိတ်ကိုကန့်နေချာစောင့်တက်စစ်ကောင်စီတပ်တို့အကြမ်းကြခင်ရက်ပိုင်းအတွင်းပြင်းထန်တဲ့တိုက်ပွဲတွေဖြစ်ပွားလာနိုင်တဲ့စိုးရိမ်မှုနဲ့ပိတ်ဆို့ခံထားရတဲ့လောက်ကိုင်းမြို့မှာရွေးခါအစားတောင်းတဲ့နင်းစရာပါအခက်ခဲရှိလာတာကြောင့်ပြည်မဖက်ကအလုတ်သွားရောက်လောက်ကိုင်းကြတဲ့သူတွေကထောင်တောင်းချီစပေးရှောင်ဖို့စ조사နေကြရကအခုလိုလက်နဲ့ကြီးထိမှန်သေဆုံးကြရတာဖြစ်ပါတယ်။အငတ်ပေးအသက်ပေးနှစ်မျိုးစလုံးတပြိုင်နက်တည်းရင်ဆိုင်နေကြရတဲ့အနေအထားမျိုးမှာစပေးရှောင်သူထောင်တောင်းချီကြမ်းရှိနေတဲ့သဘောဖြစ်ပါတယ်။တောင်းကနန်းနဲ့ချီတဲ့သူတွေဝါနယ်ဖြတ်ပြီးရှမ်းပြည်နယ်မြောက်ပိုင်းတန့်ရံဘက်ကိုရောက်ရှိလာကြတာရှိပေမဲ့လောက်ကိုင်းမြို့မှာလည်းထောင်တောင်းချီကျန်းရှိနေသေးတဲ့အခြေအနေမျိုးလည်းဖြစ်ပါတယ်။အငတ်ဘေးအသက်ဘေးနှစ်မျိုးကလွမြောက်ဖို့စူးစမ်းနေကြတဲ့စစ်ဘေးရှောင်တေဆုံးမှုတရင်အပြင်နောက်တရင်တပုတ်ကတော့အသက်ဆုံးရှုံးမှုမရှိခဲ့ပေမဲ့တရုတ်မြန်မာနယ်စပ်ကုန်သွယ်ရေးမှာအဓိကအစီကားဆုံးမှုဆဲမျိုးအနည်းကကုန်ကားဝင်းတစ်ခုထဲမှာတက်ဆွဲနေတဲ့စစ်ကောင်စီတပ်တွေကိုမြောက်ပိုင်းညီနောင်လက်နက်ကိုင်အဖွဲ့ဘက်ကဒရော့ဘုံနဲ့ခြားပြီးတိုက်ခိုက်ရမှာတရင်ပတ်ချီရန်နာထားတဲ့ကုန်ကားတွေအပေါ်ကျရောက်ပြီးမီးလောင်ကျွမ်းခဲ့လို့ကုန်တွေတင်ဆောင်ထားတဲ့ကားအစီးတရာကျော်မီးလောင်ပျက်စီးခဲ့တဲ့တရင်ဖြစ်ပါတယ်။ဒီဖြစ်ရပ်နဲ့ပတ်သက်လို့တရင်ဌာနတချို့ကစစ်ကောင်စီတပ်ဖက်ကလက်နက်ကြီးနဲ့ပစ်ခတ်လို့ကျရောက်တယ်လို့យေတာဖော်ပြကြပေမဲ့ရှားမြောက်ခြေဆိုင်ရွှေပြည်မြေတရင်ဌာနကဖော်ပြတဲ့တရင်နဲ့ BBC မြန်မာပိုင်းကတရင်မှာတော့ကောင်းဝင်းထဲတက်ဆွဲထားတဲ့စစ်ကောင်စီတပ်တွေကိုတဖက်မြောက်ပိုင်းညီနောင်သုံးဖွဲ့ဘက်က drop bomb နဲ့ချတိုက်ခိုက်ရာကလောင်ကျွမ်းခဲ့တာလို့နေခံသတင်းရင်းမြစ်တွေကိုကိုကဖော်ပြခဲ့ကြတာတွေ့ရပါတယ်။
ดีพี่ยากะลูเตซงหมูมิชิโดเลพี่ซีซงชงหมูมิอาพี่อะไรพี่จะคุปจะบาร์เรออัตโตบาร์นั่นสักคนในเย็นเนสซาติงเรียมูเซมาเลกาลันจะเช่าได้บริเวณพี่บัวบีจะยกในงานแพ็กกัดเต้นตัวหลายกองพี่ซีรีเตซาวนั่นชิมิชิโดเบมูเซกาเวนเฮมายานาทาจายากะอะคุลูมีลาหมูพี่บัวเคราพี่บาร์เรชั้นยามาพี่บัวนี่เร่แต่เซนนี่คนเสียซาติงบีจะลาพี่ผู้ยันนิ่งเงตาลูเรอันเนธามามิวคนนั้นมิวกุญแจไปยินามหามิและในการต้องเผยกับเต็งอยู่ทาบีแต่ยมยามากงด้วยเนี่ยชั้นยาวดีได้ยที่กามิวเรกุเสตุยทาร์เรการลังกบไปสู่ทาระแต่ราเรพิสีทาร์เรอันเนธาพี่บีลาวซาซีแซนเน่อชาโดซาตาคงซีวารีสามัดแดนซีมิ่งเจ็บบีดิตาขันหน่วยนี้เนี่ยแต่มวยเวนจองลูกไก่โพแทกูอัตเตบีมาจ่ายยาวเอาดิฉันในไทยจ่ายอะไรในทาเลพิบาร์เรชี